င်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပြီး Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 11ပဲဖြစ်ပါတယ် Itadori ကစီးကိုထိုးလိုက်တာလောက်တော့မလုပ်ဘူး Ino လည်းဒီကောင်ကကြမ်းလာကြီးလားတမာမူးကတော့နနာမီလောက်ရှိလိမ့်မယ်စီးရအာနယ်ချက်ကိုရှာပြီးလိုက်ခိုက်မှဖြစ်မယ်အထက်ကိုဝင်မရရင်တော့ဘာမှလုပ်လို့မရဘူး Ino လည်းဒီစီးကပညာရှင်တွေဝင်မရအောင်လုပ်ထားတာဆိုတော့စီးဖန်တီးတဲ့သူကစီးတွင်းထဲမှာပဲရှိနိုင်တယ်ဒါပေမဲ့အရင်တစ်ခေါက်တုန်းကတော့စီးပြင်းမှရှိနေခဲ့တယ်။အဲ့ဒါဆိုရင်တော့တိုက်ခိုက်ခံရနိုင်ချေရှိပြီမဲ့စီးကပိုခိုင်မာသွားတာပေါ့။ဖြစ်နိုင်တာကတော့လူမမြင်နိုင်တဲ့နေရာမှာစီးရဲ့ဗဟိုကရှိနေတာဖြစ်လိမ့်မယ်။လူသိမရှိတဲ့နေရာဆိုတော့ရှီပူရမျောစင်မှာတော့အာဝါစကာကပညာရှင်တွေငါတို့ကိုရှာတွေ့ပါမလား။တွေ့လဲဘာမှမလုပ်လို့မရတာ။အောက်မှာကအသွင်ပြောင်းလူသားတွေရှိနေတော့အပေါ်ကိုရောက်လာဖို့ကမလွယ်ဘူးလေ။ရုပ်တရက်တိုက်ခိုက်ခံလိုက်ရကသူတို့ကိုအုပ်စုခွဲလိုက်ပြီ။အင်းတို့လည်းအစီအစဉ်ခုကိုချတွေ့တော်လို့ဖျက်ဆီးလိုက်တယ်နေပါအောင်နောက်ထပ်တစ်ခုကပဲမှလဲဟာဟိုလူစီမှာပဲအဲ့မှာအီသာတိုရီကဝါယာကျူးနဲ့အာဝါဆာကာကိုခေါ်ထုတ်သွားပြီးဖြုတ်ချလိုက်ကအခန်းထဲကိုဝင်လိုက်တယ်အဲ့နောက်မှာတော့အာဝါဆာကာကလမ်းပေါ်မှာတင်းစီအောင်ဆောင်နေလို့ဘိုးတော်ကြီးထားစမ်းတကယ်ပါပဲအခုခေတ်ချတိတ်တယ်လူကြီးကိုဘယ်လိုဆက်ဆံရမလဲဆိုတာကိုမသိကြဘူးပဲရှယ်ဖြုတ်လိုက်ရအောင်အီသာတိုရီလည်းရှယ်ထိုးနေကဖူရှိကရိုလည်းဓာတ်နဲ့ရိုက်လိုက်ရင်းနဲ့နှစ်ယောက်ပေါင်းတိုက်ခိုက်ပေမဲ့အပြုံးမပြတ်ပဲနဲ့ဓာတ်နဲ့လိုက်ခုတ်တယ်ထတ်ထိုးတော့လက်သီးစားလိုက်ရပြီးကင်မောက်ခံလိုက်ရတယ်ဘာမှမဖြစ်ဘူးမင်းတို့ကိုတတ်ရမှာတန်သွားပြီပဲ။ငါဒီလောက်ထိုးနေတာတော့ဘာလို့ဘာမှမဖြစ်တာလဲ။မင်းပြောတော့မကြဘူးဆိုမပြောတော့ဘူး။အဝါစကလည်းသူ့ရဲ့တိတ်ကြောင်ကိုပြန်တွေးနေမိတယ်။1989ခုနှစ်ဒီဇင်ဘာ9ရက်နေ့မှာတော့ဂိုချိုစာတိုရူမွေးဖွားလာခဲ့တယ်။အိုကာမီကတော့ကောင်မလေးအယောင်ဆောင်ပြီးအမိန်လေးအဖေရဲ့မွေးနေ့မှာချွဲနေခြင်းနဲ့အဆူနဲ့ထိုးလိုက်ကပါပါကဝိုင်းဆို။နေဘူးသူလဲ။ငါသမီးကဘယ်မှာလဲ။ငါဝင်ပူးပြီးတော့တတ်လိုက်ပြီလေ။တစ်ဖက်မှာတော့အဝါစကလည်းလူရဲ့ရေပြားတွေကိုထုတ်နေခဲ့တယ်။ငါတို့တွေတစ်ချိန်ကလွတ်လပ်ခဲ့ဘူးတယ်။ကိုလို့လေကိုလုံးနိုင်တော့ငွေလဲအေးစိတ်ဝင်နေတာပေါ့ဂူချိုဟုတ်လားစစ်အိုင်းနဲ့ဘွေးလာတဲ့ကလေးပါကလေးပဲရှိသေးတာကိုအရှင်တတ်နိုင်တဲ့လူကတော့စုကြည့်ရမှာပဲသူ့ရဲ့စုကြည့်ကအခုဆိုရင်တန်းတရာကြောင်နေပြီအလုတ်ပေးတာမဟုတ်ဘူးနော်နောက်တရက်မှာတော့နှစ်ယောက်သားဂူချိုကိုရှော့ဖို့လုပ်နေကြကဂူချိုရောက်လာတော့နှစ်ယောက်လုံးချောက်လန့်နေကြပြီဂူချိုရဲ့အကြည့်တွေအောက်မှာနှစ်ယောက်သားကြာရှုံးသွားခဲ့ရတယ်ရုပ်ဆိုးရင်ငါ့ကိုလာမကြည့်နဲ့အဲ့မှာခနဲ့ကငါတိလိုက်ရတာကချင်းစားကောင်းနေတိုးလာတာကဂူချိုကြောင့်ပဲကိုကျုံမွေးလာချိန်မှာကဘာကြီးရဲ့မျှကြီးကပြောင်းလဲသွားပြီးနှစ်တွေကြာလာတော့မလွတ်လပ်တော့ဘူးလေအီသာတိုရီကိုကန်လိုက်ကခုတ်တာကိုရှောင်လိုက်ပေမဲ့အချွေးခံလိုက်ရပြီမသိခင်မှာအားနေတဲ့သူတွေကိုအနိုင်ကျင့်မယ်ဒီဘဲကြီးကတော်တော်ကြမ်းခံပါလားချိန်စာအစွမ်းကြောင့်ပဲဖြစ်ရမယ်ဟဲ့လူကိုကျုံရောက်နေပြီနော်အစီရင်ကိုပေးပြီးချောင်းလိုက်တော့ငါ့ကိုလာချင်းနေတယ်ခုနကပဲသူဖမ်းခံလိုက်ရပြီဆိုပြီးအော်နေရလေကိုကျုံသာရှိနေသေးရင်အိမ်မှာပဲနှက်တော့မှာဗောဟမင်းလိုက်တာကလည်းညှက်လိုက်တာကွာထားလိုက်ပါတော့တိတ်ဆန်းငါလာပြီနော်အဲ့မှာဖူရှိကရိုကသူ့ရဲ့တိုက်ကွန်းနဲ့တိုက်လိုက်တယ်ငါသူ့နီးပညာကိုသိပြီးပြောင်းမြန်ပဲရုံတိုက်ခွက်ကိုတောင်အခုထိမထွက်နိုင်သေးဘူးပြုတ်ကြတော့ကလည်းဘာမှမဖြစ်ဘူးဆိုတော့သူ့ရဲ့နီးပညာနဲ့တက်ဆိုင်နေမှာပဲသူ့ချိန်စာအစွမ်းကငါတို့တိုက်တာကိုကောက်ွယ်ပေးနေတာအဲ့ဒါဆိုရင်သူ့ကိုတစ်ချိန်ထဲမှာပဲအားပြည့်နဲ့ထိုးပြီးတစ်ဖက်ကနည်းနည်းပေါ့ဟုတ်တယ်သူတိသွားလို့မဖြစ်ဘူးနော်ရှက်ကြုံလိုက်ရအောင်ဘဲကြီးလက်ထဲမှာပိတ်မိပြီးရှောက်ထွေးနေတော့အတားစီပြောက်သွားကထပြေးသွားပြီလားကွာအပေါ်ကနေဖူရှိကရိုလည်းစနေတက်ဖိလိုက်တယ်အဆပဲအလုံးရှုံနေတဲ့ပုံပဲနော်ယောက်ျားဆိုရင်ဘိုင်ဝမ်းကျုံးမယ်အဲ့မှာအီသာတိုရီကကားနဲ့ပိတ်ပေါက်လိုက်လို့တားလိုက်ခြင်းနဲ့ဒီကလေးကတန်လာကြည်လားကားကိုဖယ်လိုက်တော့ဖူရှိကရိုကဝင်ခုတ်တာကိုတားလိုက်ခြင်းနဲ့ဒါနဲ့ပြန်ထိုးတယ်အီသာတိုရီတို့လည်းနှစ်ယောက်ပေါင်းတိုက်ကွန်းနဲ့ကျုံးဖို့လုပ်တယ်ငါနီးပညာကိုဖွင့်ထားလိုက်ရင်အများဆုံးကအနည်းဆုံးဖြစ်သွားလို့ဘယ်သူမှငါရဲ့တက်ကွက်ကိုမကြောက်နိုင်သေးဘူးစူးစားလေနိုင်ဖို့ပိုဝေးလေပဲအဲ့ဒီမှာသူလည်းခံလိုက်ရပြီစရက်ကျွေးခံလိုက်ရတော့တယ်ပြန်ခံချရင်စောက်ကလေးတွေအီသာတိုရီလည်းချိန်စာအစွမ်းနဲ့ထိုးပိုးလုပ်လိုက်ပြီးတကွဲပြလိုက်တယ်ဘဲကြီးလည်းမှောက်သွားတယ်ဟဲ့အောင်မင်းကလမ်းလာပြီလားတစ်ဖက်မှာတော့အီနိုလည်းဂျူနီယာလေးတွေရှိနေတာဆိုတော့ငါသေချာကျိုးစားမှအဆင့်တစ်ပညာရှင်ဖြစ်လာမှာကွာကိုစီရှင်1番သူရဲ့နီးပညာနဲ့ပြတ်လိုက်တာကိုဘဲကြီးကရှောင်လိုက်ပြီးမဲ့ပတ်ပြီးပြန်လာလို့ထိသွားခဲ့တယ်အီနိုလည်းနောက်တစ်ခါသုံးပြီးထပ်တိုက်ပြန်တယ်ဘက်ကြီးလက်ခုခံနေရကဂါရာရွတ်နေတဲ့သူ့ရဲ့အဖွဲ့ကိုကာကွယ်ပေးနေရတယ်ဒီကောင်ကတိတ်မကြံဘူးအဖွဲ့ကြီးကိုကာကွယ်ပေးနေတာတခုခုပဲဂါရာရွတ်နေရင်းနဲ့ချိန်စာအစွမ်းနေပါထွက်လာကအစင်သင့်ပဲဘဲကြီးလည်းစေကောင်းကြီးကိုမျိုးချလိုက်ကအင်းတို့လက်လှမ်းပြစ်လိုက်ပေမဲ့ဖမ်းလိုက်ပြီကောင်းလားငါမီကောင်းတဲ့အဖွဲ့ဘဲကြီးရဲ့မျက်နှာလည်းတူကြီးဖြစ်ကိုပြောင်းနေပြီပဲဖြစ်တယ်ဟာ
အသွင်ပြောင်းသွားပြီပဲအဖွားကြီးရဲ့အစွမ်းကအလဲလဲလောက်ပဲရှိမယ်အဲ့ဒါကအရှိမကြီးဘူးဒီဘဲကြီးကိုကြီးရတာနေမကြီးပညာရှင်လိုပဲတော်တော်ကျန်းတယ်အစွမ်းသုံးနေရှင်နဲ့တကွက်ပြခံလိုက်ရပြီအထိုးခံလိုက်ရကလက်သီးတွေရှက်ကျွေးလိုက်တယ်အဆုံးနဲ့ကြည့်ရှုပ်ပေးခဲ့ကြလို့တငငယ်ချင်းတို့အလုံးကိုထူပဲချစ်လို့တင်ရှိပါရယ်